Fix AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာတော့ဒီ box cover လေးတစ်ခုပေါ့နော်။ချိန်9မိနစ်အတွင်းမှာဘယ်လိုလွယ်ကူကူနဲ့အတိအကျမြန်ဆွဲလို့ရမယ်ဆိုတဲ့ဟာလေးကိုဆွဲပြပေးတော့မှာဖြစ်ပါတယ်။ချိန်9မိနစ်အတွင်းမှာပြီးအောင်ဆွဲပြပေးမှာဖြစ်တဲ့အတွက်ဒီ command တစ်ခုချင်းစီကိုတော့အသေးစိတ်မရှင်းပြတော့ဘဲနဲ့ဒီတိုင်းလေးတူတူလိုက်ကြည့်ပြီပေါ့နော်။စိတ်ဝင်စားရဆိုရင်ဗီဒီယိုလေးကိုဆုံးထိကြည့်ပေးဖို့ပြောနေပါတယ်။အဲ့တော့ဒီပုံလေးမှာဆိုလို့ရှိရင်တော့ဒီ 7 bed လေး box လေးပေါ့နော်။သူ့ရဲ့ wall thickness လေးတွေကတပီ bed လေးပေါ့နော်။ဒီ view ဘောတွေရောအပေါ်ရောအောက်ကောပေါ့နော် slab လေးတွေကတပီ bed လေးရှိရဲ။ဒီမှာ mainတန်ကြောင်းလေးတွေကတော့ဒီ26လက်မကြာပေါ့နော်။အကုန်လုံး center to center 6လက်မကြာပြီးရင် distribution bar လေးတွေကဒီ16 6လက်မကြာပေါ့နော် bed လေးအဲဒီပုံလေးဒီ punch အတွက်ကြာ punch အတွက်ဒီ rebar လေးရကြတော့ဒီတွဲ6လက်မကြာ center to center ပေါ့နော်အဲ့တော့ဒီပုံလေးကို9မိနစ်တွင်းပြီးအောင်ဆွဲကြည့်အောင်အဲ့တော့တိုင်မှာလေးစမှတ်လိုက်မယ်ဆောက်ဆွဲမယ်တန်ကလေးဆဲပြီးပတ်လေတန်ကလေးရင်ဆောက်ဆွဲနိုင်မှာပေါ့နော်ပြီးတော့ရင်ဒီရဲ့ water offset ပြန်လိုက်မယ်drain punch လေးတက်ထည့်ပါနော်ဒီ main တန်ကြောင်းလေး strut ထည့်မယ်ဒီကောင်လေးကိုဒီ punch လေးတက်ပါတခါလေးဆွဲထားလိုက်မယ်ချမ်းပြီးရင်ဒါလေးကိုတစ်ခါလေး join လုပ်လိုက်မှတစ်ခုလေးဖြစ်သွားအောင် join ပြီးတော့အကြောင်းလေးနဲ့ပြောင်းလိုက်နိုင်မယ်ပြီးဒါကို array ပွားလိုက်မှာပေါ့နော်ပုံပါ array နဲ့ပဲဒါက item လေးနဲ့၄ခုပေါ့နော်ဒါလေးရသွားရင်ဒီ distribution တဲ့ကြောင်းလေးစထည့်မယ်နော်သူ့ကိုလည်းအကြောင်းလေးတစ်ခုပြောင်းလာနိုင်မယ်ဒါလေး copyဒီပတ်ကို6လက်မကြာ center to center နော်ပြီးရင်သူ့ကိုလည်းဆွဆွလို့ပဲ array ပေါ်လိုက်ပါတော့ပို့လာ array နဲ့ item က၄ခုဒါလေးပြီးပါရင် dimension ထည့်မယ်ဒီမှာမြန်အောင်လို့ quick dimension လေးနဲ့သုံးလိုက်တာပေါ့နော်တန်ကြောင်းလေးအတွက်ဒီမှာဒီလီတာလေးနဲ့လိုက်ထိုးမှာနော်ဒီ 16 ချောင်းနမကြာ center to center ဒါလေးညကောင်းလေးထပ်ထည့်မယ်ပြီးသွားရင် main တန်ကြောင်းထည့်မှာနော် main တန်ကြောင်းကဒီ20ချောင်းနမကြာ center to centerအောက်တက်လည်းတစ်ခါလေးထည့်လိုက်မယ်ဂျန်ကာဒီ16ချမ်းမှာဂျန်စင်တာဒစင်တာကတော့အပေါ်အောက်တူပဲဆိုတော့နေရာပဲခေါက်လိုက်မယ်နေလွေးနေတာလေးပြန်ပြလိုက်နော်ဒါလေးဒီပန်းနဲ့ရွှေ့လိုက်မယ်ပြီးတော့သူကဒီနာဟော့စတက်ကဒီကျဲကိုချောင်းလာမှာချာထဲဒါလေးပြီးတော့ရင် concrete ချက်ထည့်နော် leveling concrete တော့3လက်မှာတစ်ခါ hash ချဲ့လိုက်မယ်သူဒီအဆောင်လေးပဲထည့်လိုက်မယ်ဒါကတော့ concrete ပုံထည့်ရရပါတော့ကိုကြိုက်တာထည့်ရရင်ပြီးတော့ရင် head ကိုလက်မှာအတွက်စတိကောင်6လက်မှာ
ချလိုက်သူ့ရဲ့ pattern ကိုကြတော့ပြောင်းလိုက်ပါနော် gravel ပုံလေးထည့်လိုက်မယ်ဟက်ကိုဆိုတော့ရတော့ရင်းဒီကောင်ကိုပေါ်တင်လိုက်မယ်သူ့အတွက်လည်းစာလေးရေးပေးလိုက်မယ်သူကတော့မှsorry living concreteလောက်ကျန်နေအရှိလာမယ်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ပေးလို့ကျေးဇူးတင်ပါတယ်အားလုံးပဲစင်တင်မယ်လို့မျှော်လင့်ပါတယ် AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးကြလို့ရပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြရအောင်